24ရက်2လ2026တရက်တာနဲ့ပတ်သက်တဲ့ဒီနေ့တာကဏ္ဍလေးကိုဟောပေးသွားမှာဖြစ်ပါတယ်ကိုကြိုးစားခဲ့ရတဲ့အရာတွေအတွက်ရလဒ်ကောင်းတွေကိုအကောင့်ထဲပေါ်လာဖို့အတွက်ဖန်တီးနိုင်လိမ့်မယ်အခွင့်အရေးကောင်းတွေရရှိမယ်ငွေကြေးတွေဝင်လာဖို့ရှိမယ်ရင်းနှီးမြှုပ်နှံမှုတွေလုပ်နိုင်တယ်ဒီနေ့မှာစောင့်ဆိုင်းရတတ်တယ်စိတ်ရှည်တီးခံပေးဖို့လိုအပ်တယ်ဒီနေ့အတွက်ဆောင်းရှောင်းမဲ့အရာကတော့စိတ်ရောကိုယ်ပါနှစ်ပြီးတော့အရာရာကိုဖြည့်ဆည်းပေးနိုင်ဖို့အတွက်မကြိုးစားပါနဲ့အရာရာတိုင်းမှာသူ့အတိုင်းအတာနဲ့သူရှိတယ်ဆိုတာကိုသတိရပေးပါဖြည်းဖြည်းမှန်မှန်သွားပါစိတ်ကိုအေးအောင်ထားပြီးတော့ကြိုးကြိုးစားစားနဲ့အလုပ်လုပ်ပါအခွင့်အလန်းတွေကိုအမိအယစုပ်ကင်ပါ Lucky Number နဲ့ Universe Message ကိုဒီဗီဒီယိုရဲ့အဆုံးသတ်မှာထည့်ပေးထားပါတယ်တနေ့တာလုံးစင်ပြေချောမွေ့ကြပါစေဒီဗီဒီယိုကိုဆုံးတဲ့အထိကြည့်ပေးရတဲ့အတွက်ကြောင့်မို့လို့အားလုံးကိုကျေးဇူးတင်ပါတယ်